ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ကုန်နောက်ပိုင်းခရိုင်စမ်းကြောင်းမြို့နယ်လူမှုခြေပြုကိုဌာနတွင်စာဖတ်ရှင်မြင့်တေးအကြောင်းသိပညာပေးတော်ဆိုကိုယနေ့ညနေက community center ၌ကျင်းပရာဦးစီးရာရှိဒေါက်တာတော်နှင့်မိငယ်သစ္စာတင်ဆောင်ချာနှင့် editor ချုပ်ဥတုရာစောတို့ကယခုလိုဆွေးနွေးခဲ့ကြပါလေရှင်မင်္ဂလာပါဆရာရှင်မင်္ဂလာပါစာဖတ်ရှင်မြင့်တေးအကြောင်းလေးရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့စာဖတ်ခြင်းဆိုတာကတော့ဒါလောကီရောလောကုတ္တရာပြုစုံကောင်းတဏှာများသောအကျိုးရရှိစေတာပေါ့နော်ဒါဘုရားတွေတိုးတက်တဲ့ဉာဏ်ပညာတွေမြင့်မားတယ်ပေါ့လောဘုဒ္ဓရဉာဏ်ပညာရှိတဲ့ခါကျတော့ဒါကောင်းဆိုးကြောင်းကျုံမှမှခွဲကြပြီးလုပ်တဲ့တော့ကိုယ့်ဘဝတလန်းပေါ့နော်ကိုယ့်ရဲ့ဟာလာလောကီလောကုတ္တရာများသောအကျိုးရရှိပါတယ်နောက်တစ်ခုကစာဖတ်တဲ့ဆိုတော့အုံနောက်ကိုလှုပ်ရောက်ပေးတဲ့ပြည်တဲ့ကြောင့်ဘူးအုံနောက်ကထောင်တိုင်းမနေဘူးပေါ့ပြတ်သားတွေကိုဟာလာတမ်းမအောင်ပြုလုပ်ပေးတယ်ပေါ့အုံနောက်ပြတ်သားတွေကိုနောက်တစ်ခုစာဖတ်ခြင်းကအယုံစုဆိုင်မှုအားကိုကောင်းစေတယ်လိမ့်လာထိုင်မနေဘူးပေါ့အော်စာဖတ်ကကပုဒ်တော်ကြွယ်ဝစေတယ်အော်စိတ်ဝိစီမှုတွေရောကြစေတယ်ဥပမာညဘက်အရောက်ငါနေချက်ကိုနဲ့တဲ့ဆောက်တုပ်ဖလာလို့ရှိရင်ဟလာစိတ်ဝိစီမှုတွေရောကြပြီးတော့အိပ်ပျော်သွားစေတယ်နောက်တစ်ခုကစာဖတ်တဲ့အတွက်ကြောင့်မလို့လူတွေပို့ပြီးတော့ဟလာကိုချင်းစာပြီးတော့နားလည်ပြီးနေတာပေါ့ဒါကြောင့်ဒီလိုစာဖတ်တဲ့အချိန်ဟလာမြင်မအောင်လောက်ရပါမယ်ဒီလိုမြင်မအောင်လောက်တဲ့ခါမှလည်းဟလာတနေ့ကိုလူတယောက်ကတနားကြီးလောက်တော့စာဖတ်မှာပေါ့နော်အ ਨੇ ဆုံးပေါ့ဒါမှသာလေစာပြီးနေရင်းနှီးမှုရှိလာမှာဖြစ်ပါတယ်ဟုတ်ကဲ့စာဖတ်ခြင်းညစ်နေမှုပေါ့နော်ဘယ်လိုတွေဆောင်ရမှာဆိုတာလေးကိုဆွေးနွေးပြပါဦးရှင်ဟုတ်ကဲ့စာဖတ်ခြင်းညစ်နေမှုတို့ကကျွန်တော်တို့ဒီပြဆက်အပြန်ကြိုင်းနဲ့ပြည့်စစံရေးပြဆက်ရုံနေမှာစာကြည့်တဲ့တွေရှိတယ်လေစာကြည့်တဲ့တွေသွားပြီးစာအုပ်တွေငားမဖတ်မဲ့ဒါမှမဟုတ်အယုံမသွားဖတ်မဲ့အဲ့ဒါကစာပြီးဟောပြောပွဲတွေအလာတက်မဲ့စာဖတ်ဝိုင်းတွေသွားပြီးနောက်ထပ်မဲ့ဆိုရင်ဒါလည်းစာဖတ်ထားပဲလေဘုဒ္ဓတရားရှိစေတယ်နောက်တစ်ခုကကိုဘုရားဒီနေ့ဖြစ်မှာဆိုလို့ချင်းတော့အေးဘုံလို့ခေါ်တဲ့အလာကူမူတာတယ်လီဖုန်းကနေပြီးတော့ဒါဒီဝက်ဆိုက်ကနေပြီးတော့စာအုပ်တွေဖတ်လို့ရနေပြီဒါကြောင့်မလို့လားဒီဟုတ်စာအုပ်မဟုတ်ဖတ်ရနေပြီးတော့ကိုဖတ်ရှင်တဲ့စာအုပ်ကိုထောင်းလို့ဆွဲချပြီးတော့ဖတ်လို့ရပြီဒါမှတမ်းမကောင်းမှုနဲ့ရတခုပေါ့နော်ဒါကြောင့်မလို့ကဘာကျော်ဟာလာတက်ကူစာကြည့်တဲ့ဒီမှာလည်းဒီတိုင်းပဲအဲ့ဒါစာဖတ်တဲ့လူသားလင်းဟာလာမြန်မာတူတဲ့စာဖတ်တဲ့လူသားလင်းကြီးကျယ်ခမ်းနားတယ်တဲ့စာဖတ်တဲ့လူတွေကဘလောက်ပဲပဒချမ်းသာချမ်းသာဘလောက်ပဲရာထူးတွေကြီးစာဖတ်တဲ့လူကပညာမဲ့ကြီးဖြစ်ပါတယ်တဲ့ဒါကြောင့်ကိုဘွားတူတဲ့လားအတွက်စာအုပ်ဖတ်မှာဖြစ်ပါအဲ့ဖတ်တဲ့အတွက်ကြောင့်မလို့ဟလာစာဖတ်ချိန်ကိုမြင့်မအောင်လို့အနည်းဆုံးလူကျက်ကတနေ့ကိုတနာရီစီဟလာဒီစာရပြန်ဆိုင်အောင်စာကြည့်တိုက်တွေဖြစ်စေဟလာတက်တဲ့ရက်ကွက်တဲ့စာကြည့်တိုက်တွေဖြစ်စေမိမိဖုန်းနဲ့ကွန်ပျူတာနဲ့ဖြစ်စေဟလာဒီဘုတ်ဒီကိုဒေါင်းလုဒ်ဆွဲပြီးတော့အရှုံနိုင်ပါတယ်လို့တင်ပြလိုက်ရပါတယ်ဘလို့ဆွေးနွေးပေးတဲ့ဆရာအောင်ပြင်တင်ပါရှင်ဟုတ်ကဲ့ပါ